မင်္ဂလာပါခင်ဗျာကျွန်တော်ဦးစိတ်ုံ page ကနေပြီးတော့ပြန်လည်ကြိုဆိုပါရစေအခုဆက်လက်ပြီးတော့ကျွန်တော်နောက်ထပ်တင်ပြမယ်စိတ်ုံတိဆောက်ရေးဆိုင်ရာကို 1-4 ကိုကျွန်တော်ဆက်လက်တင်ပြခြင်းပါတယ်ယင်တော့ကကျွန်တော်တင်ပြခဲ့တဲ့ fundamental requirement and confidential လျှောက်ဝက်ကိစ္စတွေပြီးတော့ finish good output capacity เนาะ finish good output ဆိုတာကျွန်တော်တို့ကုန်ပစ္စည်းကုန်ကြောထွက်ရနေပြီးတော့ဟိုကုန်ချမ်းလိုအပ်ချက်ထိကျွန်တော်စဉ်းစားပုံစဉ်းစားနည်းတွေပေါ့ဗျာဒီစဉ်းစားပုံစဉ်းစားနည်းအစဉ်စဉ်တွေကိုကျွန်တော်တင်ပြခဲ့ပြီးဖြစ်ပါတယ်ပြီးတော့ estimate size of factory စက်ရုံကြီးတရုံဒီဆောက်ဖို့အတွက်เนาะအလျားဘလောက်နံဘလောက်ဘလို့အခြေအနေမျိုးမှာဒီရှိတင်တယ်လေဘယ်လိုဟာမျိုးကအကောင်းဆုံးဖြစ်တယ်ဆိုတာကိုကျွန်တော်စဉ်းစားတင်ပြခဲ့ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့အခုတင်ပြချင်တာက location study เนาะဘယ်နေရာမှာရှိမှာလဲเนาะကျွန်တော်တို့ဝယ်ယူရရှိတဲ့မြေနေရာပေါ့ဗျာเนาะစက်ရုံတဲလို့ရတဲ့နေရာဘယ်လိုနေရာလဲဒီနေရာအတွက် transport raw material finish goods ကုန်ပစ္စည်းတွေ raw material တွေเนาะသွားဖို့အနေထားတွေကိုကျွန်တော်တို့တင်ပြမှာဖြစ်ပါတယ်အဲ့ဒီတော့ဒီဥစ္စာကတော့ part 1-4เนาะ 1-4 ကိုကျွန်တော်ဆက်လက်တင်ပြပါမယ်เนาะ location study စက်ရုံတည်ဆောက်ရေးအတွက်ဘယ်နေရာမှာထားမယ်เนาะ transport ကုန်ဝင်ကုန်ထွက်သွားရေးလာရေးအစီအစဉ်တွေပြီးတော့ raw material finish good เนาะကုန်ကြောတွေပြီးတော့ staff တွေเนาะဝန်ထမ်းတွေအတွက်အစီအစဉ်တွေကိုကျွန်တော်စဉ်းစားမှာဖြစ်ပါတယ်ဒီလိုစဉ်းစားတဲ့အချိန်မှာပထမဆုံးကျွန်တော်တို့စဉ်းစားမယ်ဆိုတာ ਨੇ ပထမဆုံးကျွန်တော်တို့ factory location ကကျွန်တော်တို့ကရွေးပြီးဝယ်ရွေးပြီးတော့နေရာကိုရွေးချယ်တယ်ပေါ့ဗျာနေရာရွေးချယ်တယ်ဆိုတာစက်ရုံက very critical ဆိုတော့ကျွန်တော်တို့ဒီ waste ဟို output တွေအများများတယ်ဒါမှမဟုတ် noise level မြင့်တယ်ဒါမှမဟုတ်ရင်နေရာအနေထားရာကျွန်တော်တို့ဒီဘေးမှာဆန်ဆက်လိုဟာမျိုးဆိုရင်ဘေးမှာကျွန်တော်တို့မြင့်နေပါနဲ့ဆိုတာအဆင်ပြေတယ်ပေါ့ဗျာเนาะဒီလိုမျိုးရွေးချယ်မှုတွေရှိပါတယ်ဒီလိုရွေးချယ်ပြီးပြီဆိုရင်တော့နောက်တစ်ခုကကျွန်တော်တို့ဟိုစဉ်းစားရမှာက material delivery ဆိုတော့ကျွန်တော်ကုန်ချမ်းတွေကျွန်တော်တို့စက်ရုံကိုရောက်ရှိလာဖို့အတွက်ဘယ်လမ်းကြောင်းကလာမှာလဲဘယ်လိုလာမှာလဲကွန်တိန်နာနဲ့လာမှာလားလာတဲ့အစီအစဉ်တွေပေါ့နော်ဒီအစီအစဉ်မှာလမ်းတွေကကောင်းရဲ့လားသွားရလာရအစီအစဉ်ပြေးလားဒီကုန်ကားတွေဝင်ဖို့ရောအစဉ်ပြေးလားပေါ့ဗျာစသဖြင့်ဒါမျိုးတွေကိုကျွန်တော်စဉ်းစားမှာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ start transport ကတော့ကျွန်တော်တို့ဒီဝန်ထမ်းတွေကဟိုမနေ့ကိုကျွန်တော်တို့8နာရီဝင်နေဆိုကြပါစို့နော်မနေ့ကို8နာရီရောက်ဖို့အတွက်ခဏကြီးဆိုင်ဖို့အတွက်ကျွန်တော်တို့ရှိတဲ့စက်ရုံရဲ့ပတ်ဝန်းကျင်ဘယ်နေရာတွေဝန်ထမ်းတွေဖြစ်ရမှာလဲပြီးတော့ညနေပြန်တယ်ပေါ့ဗျာ9နာရီပြန်တယ်ဒါမှမဟုတ်6နာရီပြန်တယ်ဆိုလို့ရှိရင်ရောဝန်ထမ်းတွေကိုပြန်ဖို့အစီအစဉ်တွေကဘယ်လိုလဲဒါမှမဟုတ်ရင်ဝန်ထမ်းတွေကရောဘတ်စကားနဲ့လာရင်အဆင်ပြေလားနော်ဥပမာတောင်းကလာဆက်မှုစုံတော့ဟာမျိုးဆိုရင်ဒါနေရာလေးတွေကတော့ကျင်းတယ်ပေါ့ဗျာဒါပေမဲ့တွားရေးလာရေးအဆင်ပြေတယ်နော်ဒါပေမဲ့ကျွန်တော် heavy duty လုပ်ငန်းကြီးလုပ်ဖို့ကြတော့လေဒီမြို့ထဲမှာရက်ကွက်ထဲမှာအရန်နီးနေတော့အဆင်ပြေချင်မှပြင်မယ်နော်ဒါမျိုးလေးတွေရှိပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ကျွန်တော်တို့တည်မဲ့စက်ရုံကျွန်တော်တို့ဒီဆောက်မဲ့စက်ရုံကမြေနှိမ့်ပိုင်းဖြစ်နေသလားရေကြီးတာခဏဖြစ်နိုင်သလားနော်ရေကြီးတာဖြစ်နိုင်လားမြေနှိမ့်ပိုင်းဖြစ်နိုင်လားဒါပေမဲ့တစ်ခါတလေမှကြီးတယ်ဆိုပေမဲ့တစ်ခါရေကြီးနေကုံရောဆိုတဲ့အနေအထားမျိုးရှိနိုင်သလားနော်ရေကြီးရဲ့အနေအထားတွေပေါ့နော်ဒါမျိုးတွေကိုစဉ်းစားမှာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့မိသက်ဌာနနဲ့နီးသလားကျမ်းမာရေးစေယုံစေကန်းတွေနဲ့ရောနီးသလားမိသက်ဌာနကအရန်ဝေးတယ်နော်ဟိုကျွန်တော်တို့ရှိကို emergency situation မှာရောက်လာဖို့တော်တော်ကြီးအဆင်မပြေဘူးပေါ့ဗျာချောင်းခံနေတယ်မြောင်းခံနေတယ်မြစ်ခံနေတယ်ဆိုရင်ဘယ်လိုစဉ်းစားမလဲနော်ကျွန်တော်တို့ရဲ့လုပ်ငန်းစဉ်ကဒီဟာမျိုးတွေကိုစတင်ပြီးတော့စဉ်းစားနော်နောက်တစ်ခုကတော့ကျွန်တော်စဉ်းစားတဲ့နေရာမှာဒီကျွန်တော်တို့စက်ရုံရေရရှိမှုဗျာရေရရှိမှုကဒီကျွန်တော်စက်မှုစုံပေါ့ပုဂ္ဂလိကရေပေးဝေရေးပဲဖြစ်ဖြစ်အစိုးရရေပေးဝေပဲဖြစ်ဖြစ်ရေရရှိနိုင်မှုရှိတယ်ဒီလိုပဲအခြားကျွန်တော်တိုးတက်လာတာနဲ့အများ steam ရင်သွင်းငွေရောင်းချနိုင်မှု supply ရှိတယ်ပြီးတော့ကျွန်တော်တို့ boiler မီးထိုးတဲ့ gas ရောင်းချ supply ပေးနိုင်မှုရရှိနိုင်တယ်
ဒီလိုပဲအခြား internet cable တွေ telephone line တွေအခြား utility တွေအကုန်လုံးလွယ်တယ်ဒါမျိုးတွေနောက်တော့လည်းဖြစ်လာမယ်လောလောဆယ်အရေးကြီးတာကရေမရဘူးဆိုရင်ကျွန်တော်ဝေစီတွင်းတူးရမယ်ဝေစီတွင်းတူးတဲ့အခါမှာဝေစီတွင်းရေရဲ့ quality ကကောင်းရလားကျွန်တော်တို့ကစားတောက်ကုန်ထုတ်လုပ်ရေးဆေးဝါးထုတ်လုပ်ရေးဆိုရင်ဒီ water treatment တစ်ဆင့်ကန်လုပ်ရမယ်ဒါမှမဟုတ်လဲကျွန်တော်တို့ကဒီစေးကြောတန့်စင်ရေးလုပ်မယ်ဆိုရင်လည်းဒီရေရဲ့ quality ကတော်တော်ကောင်းရလားဘယ်လိုမျိုးလဲမြစ်ရေလားချောင်းရေလားဒါမှမဟုတ်ရင်ကျွန်တော်တို့အဝေစီရေတူးမှကိုဖြစ်မှာလားစသဖြင့်ဒီရေကိုစဉ်းစားမှာဖြစ်ပါတယ်เนาะအဝေစီရေကကျွန်တော်တို့ဒီသုံးမယ်ဆိုလို့ရှိရင် sample တွေယူမယ် sample ယူပြီးရင်ကျွန်တော်တို့ဒီ mineral တွေသတ္တုပါဝင်မှုတွေเนาะ pH level တွေပြီးတော့ conductivity တွေအကုန်လုံးတိုင်းရမယ်တိုင်းပြီးရင်ကျွန်တော်ရေသန့်တိစောက်ဖို့အတွက်စဉ်းစားရမှာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ electrical power supply ဆိုတော့ကျွန်တော်တို့စက်မှုဆုံးကျွန်တော်တို့စက်ရုံတရှိရနေရကเนาะ440 volt တန်းပြီးတော့အလွယ်တကူသုံးလို့ရတဲ့စက်ရုံမျိုးတွေရှိသလို transformer ထိုင်ရမှာမျိုးတွေရှိတယ်များသောအားဖြင့်စက်မှုဆုံးတွေမှာတော့ transformer ထိုင်ရtransformer ထိုင်မဲ့ဆိုရင်ဒါကျွန်တော်တို့ရဲ့ available power transformer size ကကျွန်တော်တွက်ထုတ်ရမယ်เนาะဒါမှမဟုတ်ရင်ဒီ power ကသူ့စက်မှုဆောင်ကရှိတဲ့ substation main station ကြီးကဒီစက်မှုဆောင်ကြီးကိုပေးနေတဲ့ power ကပိုရှန်မလုံလောက်တော့ဘူးပေါ့ဗျာပိုရှန်တာပြဿနာမရှိဘူးမလုံလောက်တော့ဘူး nearly level ကိုရောက်နေပြီဆိုရင်ဒီစက်မှုဆောင်ကနေပြီးတော့ဒီစက်ရုံရှိတဲ့နေရာနေပြီးသူတို့တိုးချဲ့ဖို့လုပ်ငန်းစဉ်တွေရှိသလားဒါကိုသွားပြီးကြော်ပြီးစဉ်းစားဘာဖြစ်လို့ဆိုတော့ကျွန်တော် breaker စက်မှုဆောင်တစ်စုံလုံး breaker တွေ trip ဖြစ်နေပြတ်တယ်လားတယ်မလားဘူးမီးခဏပြတ်တယ်ဆိုတော့တကယ်တော့ဒီ high tension line power grid ကပြတ်တာမဟုတ်ဘဲနဲ့စက်မှုဆောင်ပေးထားတဲ့ line ကအဲ့ဒီ station ကိုမနိုင်တော့တာမျိုးရှိကောင်းရှိနိုင်တယ်ဒါမျိုးတွေကိုလည်းနည်းနည်းတီးခေါက်ပြီးတော့စဉ်းစားဖို့လိုပါတယ်เนาะနောက်တစ်ခုကတော့ကျွန်တော်တို့industrial drain system ကတော့ဒါစက်မှုဆောင်ကြီးနဲ့ဆိုင်သွားပြီဒါဒီအားလုံးကလည်းစက်မှုဆောင်ကြီးနဲ့ဆိုင်သွားပြီမျိုးပြရေပေးဝေရေးမျိုးပြလျှက်စစ်ပေးဝေရေးမျိုးပြရေစိုးဆွန့်ထုတ်ရေးစီစဉ်နဲ့ဆိုင်သွားပြီအဲ့ဒီမှာဒီ drain system ကကောင်းရလားเนาะဒီဘာလို့လဲဆိုတော့ကျွန်တော်တို့စက်ရုံတွေကနေပြီးထုတ်လုပ်လိုက်တဲ့ရေစိုးပမာဏကနော်ကောင်းမှုစီစဉ်မှုမရှိဘူးဆိုရင်ဒါကျွန်တော်တို့စက်ရုံနားမှာရှိတဲ့ကျွန်တော်တို့စက်ရုံအရှိကဖြတ်သွားတယ်ဒါမှမဟုတ်နောက်ကဖြတ်သွားတယ်မြောင်းမှာဒါရေစိုးရင်ကြီးဒီ flat ဒါရေကြီးလာနိုင်တယ်ပေါ့ဗျာရေတွေရှန်ထွက်လာနိုင်တယ်ပေါ့အဲ့တော့ကျွန်တော်တို့ဒီအစင်မပြေပြဿနာတွေတက်နိုင်တယ်ပေါ့နော်ဒါမျိုးတွေဒါပေမဲ့လို့လက်ရှိမှာတော့ကျွန်တော်တို့ဒီစနစ်တွေကတိတ်မကောင်းသေးပါဘူးနော်ဒီ drain line system ကြီးကမကောင်းဘူးဟောစက်မှုစုံလုံးမှာရှိတဲ့ drain line system ကြီးကဘယ်သွားမလဲဆိုတော့ကျွန်တော်မြစ်ထဲချောင်းထဲကိုမရောက်ခင်အဝမှာပိတ်ပြီးတော့ကျွန်တော် treatment plan ကြီးတည်မယ်အဲ့ဒီ treatment plan ရဲ့ကုန်ကျစရိတ်နော် treatment လုပ်တဲ့ဟာတွေကိုရေစိုးဆွန့်ထုတ်တဲ့စက်ရုံတွေရဲ့နော်စရိတ်ပေါ့ဗျာနော်အတိုင်းကျွန်တော်ကြာခံရမှာဖြစ်ပါတယ်အဲ့တော့စက်ရုံတရုံချင်းက treatment plan တွေ water treatment plan တွေတည်စရာမလိုတော့ဘူးဒါ centralization ဖြစ်တဲ့အတွက်ဗါလဲဆိုတော့ဒီဘက်စက်ရုံကကျွန်တော်တို့pH က base ဘက်ကမြင့်နေbase မြင့်နေပြီးနင်းကိုစွန့်ထုတ်မယ်ဒီဘက်စက်ရုံကဒါ acidic များတဲ့ဘက်ကရေစိုးတွေစွန့်ထုတ်မယ်ဒီဘက်စက်ရုံကနေပြီးတော့ဒါ reject water တွေစွန့်ထုတ်မယ်စသဖြင့်ဒါမျိုး mix ဖြစ်သွားပြီဆိုတော့မှနောက်ဆုံး final point မှာကျွန်တော် discharge လောက်ခံဒီမှာ treatment plan တလုံးကောင်းတည်လိုက်မယ်ဆိုရင်ဒီထဲကရေအားလုံး treatment plan ကိုဖြတ်ပြီးတော့မှသွားအဲ့ဒီအတွက် discharge point စက်ရုံတလုံးချင်းရဲ့ discharge point ကိုကျွန်တော်ပေးလိုက်လို့ရှိရင်ကျွန်တော် invest လုပ်ရတာတက်သွားပါမယ် treatment plan တလုံးက water treatment plan တလုံးတည်တာတဲ့10စားလောက်များတယ်เนาะကျွန်တော်တို့ဥမာရက်ချက်စက်ရုံလိုဟာမျိုးဆိုရင်သူ့ရဲ့ cost ကလည်းဒီ treatment plan ကစက်ရုံကြီးရဲ့ဒါ90%စားလောက်သွားတာမျိုးတွေရှိပါတယ်။ဘာကြောင့်လဲဆိုတော့ဒီရေစိုးစွန့်ထုတ်မှုများဒါတွေကိုစဉ်းစားမှာဖြစ်ပါတယ်။အဲ့တော့စဉ်းစားရမယ်ဆိုတော့ think about small factory SME ကျွန်တော်စက်ရုံတည်တည်လေးဆိုရင်စက်ရုံတည်တည်လေးဆိုရင်တည်တည်လေးလျောက်စဉ်းစားရမယ် power supply က3 phase power ရရှိတဲ့နေရာစက်ရုံနော်တည်တဲ့နေရာက license ရှောက်ထားဖို့အတွက်အတည်ပြုနိုင်တယ်နော်လုပ်ငန်းလုပ်လို့ရတယ်နော်ဒါမျိုးလေးတွေစဉ်းစားရမယ် think about manufacturing အများထုတ်လုပ်ဖို့အတွက်ကိုဒါ
လုပ်ငန်းလုပ်လို့ရတဲ့နေရာဖြစ်ရမယ်ပြီးတော့ think about foreign investment ကျွန်တော်တို့ရဲ့ foreign investment heavy duty လာစောင့်မယ်နိုင်ငံခြားကုမ္ပဏီတွေဆိုရင်တော့ကျွန်တော်တို့အခုတင်ပြထားတဲ့အတိုင်းစောင့်ရမယ်ကျွန်တော်တို့စက်ရုံမှာကျွန်တော်တို့နိုင်ငံမှာလာပြီးတော့ယင်းနှိမ့်မြုပ်နှံသလိုကျွန်တော်တို့ရဲ့ရေထုမြေထုလေထုကိုလည်းပဲဒါအကျိုးဖြစ်ထွန်းစေရမယ်ကျွန်တော်တို့လူအင်အားနော်သုံးဆွဲတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရဲ့နိုင်ငံရဲ့လူတွေလည်းအလုပ်အကံရရှိရမယ်ပြီးတော့ကျွန်တော်ထုတ်လုပ်တဲ့ကုန်ပစ္စည်းရလည်းကျွန်တော်နိုင်ငံလူတွေလည်းဈေးသက်တောင့်သက်သာနဲ့သုံးစွဲနိုင်ရမယ်ဒီလိုမျိုးရည်ရွယ်ချက်တွေနဲ့တို့လာပြီးတော့ရင်းနှီးမြှုပ်နှံတဲ့လူတွေဖြစ်တင်ပါတယ်เนาะအဲ့တော့ကျွန်တော်တို့ကဒါလေးတွေစဉ်းစားရမယ်စဉ်းစားတဲ့အခါမှာ personal ကိုယ်ပိုင်ပြီးတော့ organization မိမိရဲ့လုပ်ငန်းစဉ်ပြီးတော့ကျွန်တော်တို့ for our nation ကျွန်တော်တို့နိုင်ငံကြီးအတွက်လည်းစဉ်းစားမှာဖြစ်ပါတယ်ဆက်လက်ပြီးတော့ကျွန်တော်စက်ရုံတည်ဆောက်ရေးအစီအစဉ် part 1-5 ကိုဆက်လက်တင်ပြပါမယ်အဲ့ဒါကတော့ power and utility available power ဆိုတော့လေးစစ်ပေါ့ဗျာ utility ဆိုတော့ခုနကျွန်တော်နည်းနည်းတင်ပြသွားတဲ့အထက်မှာရေရရှိမှုเนาะကျွန်တော်တို့ဒီsteam ရရှိမှု chill water ရရှိမှုဒါမျိုးတွေနောက်တော့ဖြစ်လာမယ်เนาะကျွန်တော်တို့စက်မှုဇုံတွေမှာတင်ပြတဲ့supply လုပ်တဲ့ ကုမ္ပဏီတွေနောက်တော့ရောက်လာနိုင်တယ်အခုလောလောဆယ်မှာကျွန်တော်တို့လျှပ်စစ်တွေ့တန်းရရှိမှုမှာ transformer size ကိုစဉ်းစားပုံစဉ်းစားနည်းရေရရှိနိုင်မှုနဲ့ရေတန်းရရှိနိုင်မှုစဉ်းစားပုံစဉ်းစားနည်းလေးကိုကျွန်တော်တင်ပြချင်ပါတယ်ကျေးဇူးတင်ရှိပါတယ်เนาะနောက်ထပ်တင်ပြမယ့်အစီအစဉ်တွေကိုလည်းဆက်လက်ပြီးတော့ကြည့်ရှုအားပေးကြပါ Thank you very much see you again